မင်္ဂလာပါရှင်။နိုဝင်ဘာလ16ရက်တနင်္လာနေ့အတွက်ရွှေရံခုံရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့ထိုင်းတက္ကသိုလ်ပေါင်းစုံပညာရေးပြပွဲကျင်းပတဲ့တွင်ထိုင်းနိုင်ငံတက္ကသိုလ်ဘွဲ့ရမြန်မာကျောင်းသားဟောင်းများအသင်းကရှစ်ကြိမ်မြောက်ထိုင်းပညာရေးပြပွဲကိုနိုဝင်ဘာလ18ရက်နေ့နံနက်ပိုင်းကရှမ်းကုန်မြို့ကပ္ပားရေးဖျားလမ်းရှိစီရိုနာဟိုတယ်မှာကျင်းပရာမြန်မာနိုင်ငံဆိုင်ရာထိုင်းနိုင်ငံအတန်းမကြီး His Excellency Mr. Moon Kho Visistan တယောက်ဖွင့်လှစ်ပေးပြီးတယောက်သူများနဲ့ပြပွဲအတွင်းခင်ချင်းပြသထားတဲ့ပညာရေးဆိုင်ရာပြကန်းများအားလှည့်လည်ကြည့်ဝါပေးကြပါရယ်ပြပွဲတွင်ထိုင်းနိုင်ငံအတွင်းရှိနိုင်ငံတကာအစိုးရတက္ကသိုလ်29ခုပါဝင်ပြသလျက်ရှိရာမြန်မာကျောင်းသားကျောင်းသူများအနေနဲ့တက္ကသိုလ်ကောလိပ်များပညာရေးအဖွဲ့အစည်းများရဲ့ကိုယ်စားလှယ်များထံမှသတင်းအချက်အလက်များကိုတစ်ပြိုင်တည်းထဲရယူနိုင်မှာဖြစ်ပြီးနိုဝင်ဘာလ18ရက်အထိနေ့စဉ်နံနက်9နာရီမှညနေ5နာရီအထိပြသသွားမှာဖြစ်ကြောင်းလည်းသိရပါရရှင်။ဆက်လက်တင်ဆက်ပေးမှာကတော့နေအိမ်များတွင်ဖောက်ထင်းခိုးခံရမှုများခက်ဆစ်စိတ်ဖြစ်လာတယ်လို့ဆိုတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးမြို့နယ်အချို့ရှိနေအိမ်များတွင်ယခုရက်ပိုင်းတွင်ဖောက်ထင်းခိုးခံရမှုများခက်ဆစ်စိတ်ဖြစ်လာကြောင်းကိုယ်တိုင်ကြုံသူများထံမှသိရပါတယ်။ယခုရက်ပိုင်းနေဖောက်ထင်းခိုးခံရမှုများပိုများလာသလိုပစ္စည်းခိုးခံရခြင်းကိုကာယကံရှင်များက၎င်းတို့ရဲ့ Facebook လူမှုကွန်ရက်ပေါ်မှအသိပေးခြင်းမျိုးများပြုလုပ်လာကြတော့လေအများစုကသက်ဆိုင်ရာတာဝန်ရှိသူများထံအမှုဖွင့်တိုင်ကြားခြင်းမျိုးမရှိသလောက်နေပါတယ်လို့ဆိုပါတယ်။အခုနောက်ပိုင်းလူနေထူထပ်တဲ့မြို့ပေါ်များတွင်လူရချင်းအမှုကြမ်းစီခြင်းနေအိမ်များဖောက်ထင်းခံရခြင်းများဟာနေဘက်အချိန်များနဲ့ညနေဆောင်အချိန်များတွင်ဖြစ်ပွားလာနေကြောင်းလူမှုကွန်ရက်သတင်းများမှသိရှိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့မင်းသမီးကြီးဒေါ်ချိုပြုံးအသက်88နှစ်ပြည့်မွေးနေ့ရန်ကုန်ကလေးစေယုံကြီးမှာနေ့လယ်စာအာဟာရဒါနလှူဒါန်းတဲ့တဲ့င်။ရုပ်ရှင်မင်းသမီးကြီးအဆိုရအကယ်ဒမီချိုပြုံးရဲ့အသက်88နှစ်ပြည့်မွေးနေ့အလှူအဖြစ်နိုဝင်ဘာလ18ရက်နေ့နံပိုင်းကရန်ကုန်မြို့အလုံးမြို့နယ်ရှိကလေးအထူးကိုစေယုံကြီးမှာနေ့လယ်စာလူအယောက်400အထက်အာဟာရဒါနလှူဒါန်းကြောင်းသိရပါတယ်။အဆိုပါစေယုံမှာလူဦးရေ400ကျော်စာအတွက်နေလဲစာထမင်းစက်သားဟင်းငပီကျော်ချမောင်ဟင်းရင်နဲ့စေဝါးတွေပါလှူဒါန်းကြောင်းသိရပါတယ်။သူမဟာမွေးနေ့အလူအနေနဲ့နှွေမာလာအစကတည်းကစက်တိုက်ဆူသလိုအလူအတန်းတွေပြုလုပ်ခဲ့တာလို့လည်းပြောကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့အင်ဂျင်အပူလွန်ခဲ့ရာမှာဒူတာရက်ဖိုကာဒစီပြည်လန်းတွင်ပြီးလောင်နေတဲ့တွင်ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်စဝါကြီးကုန်းရက်ကွက်ပြည်လန်းခေါတိလုံးမီပိုင်းတွင်နွေမာ16ရက်ညနေ9နာရီခွဲခန့်ကဒူတာရက်ဖိုကာဒစီအင်ဂျင်အပူလွန်ခဲ့ရာမှာမိလောင်မှုဖြစ်ပွားကြောင်းသိရပါတယ်။ဖြစ်စဉ်မှာမင်္ဂလာလုံဘက်မှအင်းစိန်ဘက်သို့မောင်းနှင်လာတဲ့ဒူတာရက်ဖိုအမျိုးအစားမော်တော်ယာဉ်တစ်စီးမှာမောင်းနှင်လာစဉ်အင်ဂျင်အပူလွန်ခဲ့ပြီးအတွင်းရှိဝါယာကြိုးများပိုကပ်၍မိဘထွက်ရာမှာမိစတင်လောင်ကျွမ်းခြင်းဖြစ်ကြောင်းသိရပါတယ်။မိလောင်မှုကိုအင်းစိန်မြို့နယ်မိသက်စခန်းမှာမိသက်ယာဉ်တစ်စီးဖြင့်ညှိနှိုင်းကြကြောင်းသိရှိရပါတယ်ရှင်။ပရိသတ်များရှင်ကျမတို့ရှန်ကုန်မီယာကနေရန်ကုန်တိုင်းဒေသကြီးအတွင်းမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များကိုအချိန်နဲ့တပြေညီသိရှိနိုင်ရန်ထုတ်လင့်တင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များကိုကျေးဇူးတင်ရှိပါတယ်ရှင်။